န်လေးကမန်လေးပြရမန်လေးတော့မအေးရမကြောက်ဘူးမဆက်လဲမဆက်ဘူးအဲ့တည်းမန်လေးကတင်းမယ်ကြိုက်တဲ့လူလာခဲ့ကြိုက်တဲ့နေရာမှာရှင်းမယ်မအေးရကာယကံရှင်းမယ်ကလေးမိပြတဲ့အတွက်ကလေးတွေကိုဒုက္ခရောက်မခံနိုင်ဘူးသူ့လိုလူမျိုးကိုစံပြအာဒီနဲ့ဣတိရရောက်ကိုရေတဲ့ငယ်မရင်းကြီးဟလာတော်တော်များလာတယ်အဲ့တော့ပြည်တော်စုလွတ်တော်အနေနဲ့ရလေပဲဟလာဒီအသက်16နှစ်အောင်မိန်းကလေးတွေပြုချင်းခံရမှုနဲ့ပတ်သက်ရင်နော်တေးတန်းပေးလို့ရတဲ့ပြတ်တန်းချက်ကိုတိုးချက်ပြတ်တန်းသင့်တယ်ဗျာနေရမရနေရ17နှစ်လောက်ကမော်သွားစားမယ်လို့ထောက်ပါတယ်ကလေးရတယ်ထွားပြီးတော့12နာရီခွဲလောက်ပေါ့ခွဲလောက်ကြတော့သူ့ကိုလိုက်ရှာတော့မတွေ့ဘူးမတွေ့တော့စိတ်ဆိုးရင်ပြီးတော့အကုန်ပေါ့အကုန်တငယ်ချင်းတွေရောဘာတွေရောပေါ့နေအနေအနှံ့ပေါ့သူသွားတဲ့နေရာကြီးကိုလိုက်ရှာတယ်ဒါပေမဲ့မတွေ့ဘူးအခေါ်လို့အဲ9ရက်နေ့ည10နာရီကျော်လောက်မှအဲရောက်တော့ကိုမန်ဒီလေးလမ်းရိုက်ရဲတက်ဖို့ကအဲမ39အဲ39ရက်ကွာအဲမှာရှိအဲမှာလိုက်ဖို့အဲမှာမိတာတက်ဖို့ကရည်မှာဖြစ်တာเนาะဘယ်တော့ကတော့ဆော့ဆော့လေးပဲသူကခလေးစိတ်ဆိုခလေးစိတ်တယ်เนาะအခုကြတော့သမီးဆိုရှင်ဘာလဲဆိုဟုတ်အဲ့လိုပဲရင်တော့အဲ့ကလေးအဲ့လိုမဟုတ်အရင်ဟွာဘောဘယ်လိုပြောတက်တက်ကြွကြွနဲ့မဟုတ်ဘယ်မှာဆီယာမလို့ပုံနေတယ်သူကဆွာလဲဆွာတယ်အဲ့လိုပုံစံမျိုးတက်ငယ်မလေးနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဒီမတိမ်းမှုကျွလွန်ခံရတဲ့အမျိုးသမီးငယ်လေးတွေရဲ့ပတ်ဝန်းကျင်မှာပေါ့နော်သူတို့နဲ့တိကျွန်းတဲ့ခင်မင်တဲ့သူတွေကနေပြီးတော့ကျွလွန်တာပို့ပြီးတော့များတယ်ပြီးတော့ဟိုကျွလွန်ဖို့အတွက်အခွင့်အလမ်းတစ်ခုရှိနေတဲ့သူတွေပေါ့နော်အဲ့လူတွေမှာပို့ပြီးတော့ဒီအခွင့်အလမ်းတွေပို့များတယ်ပို့ပြီးတော့ဖြစ်များပါတယ်ပို့ပြီးတော့မြင်နိုင်တာတော့နေဒီမှာပို့ပြီးတော့မြင်နိုင်တယ်ပေါ့เนาะအဓိကဘာကြောင့်လဲဆိုတော့ဒီမီဒီယာတွေနဲ့တခြားဟိုအဖွဲ့အစည်းတွေရဲ့ပံ့ပိုးမှုကြောင့်ပေါ့မြို့ထဲမှာဒီမြို့လိုနေရာတွေမှာမရှိဘူးဆိုတော့မဟုတ်ဘူးရှိတော့ရှိတယ်ဒါပေမဲ့ဟိုဒီပံ့ဟိုနေဒီမှာကြောင့်တော့မီဒီယာတွေရဲ့ပို့ပြီးတော့အာရုံစိုက်မှုကိုခံရတဲ့အတွက်ကြောင့်ဒီနေရာတွေမှာဖြစ်တာတွေကပို့ပြီးတော့သိနေတယ်ပေါ့ပြောကြတယ်နေတို့ဒီလိုမျိုးတွေဝေစားစင်နေတဲ့အတွက်ကြောင့်ပေါ့နော်သူတို့ရဲ့စိတ်ထဲမှာဒီလိုဖြစ်ပြီးတော့သူများကိုကျူးလွန်မိရဲ့ပေါ့ဒါဆိုလို့ရှိရင်ပြန်စင်းစားမိကြရဲ့ဆိုလို့ရှိရင်ဆယ်ကျော်တဲ့တောင်မဟုတ်တဲ့ဒီကလေးငယ်ငယ်လေးတွေကဒီလိုဝေစားသူတို့မှာဒီခန္ဓာကိုယ်အချိုးစားလဲဘာမှမရှိဘူးပေါ့နော်ဆိုတော့ဒီလိုဘာမှမရှိတဲ့မိန်းကလေးငယ်လေးတွေကိုဒီလိုမျိုးပြုမှုရဲဆိုတော့ဒါဆိုလို့ရှိရင်ကြတော့ဘယ်လိုပြောမလဲပေါ့နော်ဝေစားပေါ့မှာမူတည်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲပေါ့အဲ့ဒါပြန်ပြီးတော့မိန်းကလေးတို့ရရှိတာပေါ့နော်ကိုစင်မျိုးသားချင်းလို့စောင့်ရှောက်မယ်မျိုးသမီးကောက်ခွေစောင့်ရှောက်တဲ့ကွာနေပြောဥဆောင်ပြီးတော့မလုပ်တည်တက်ငယ်ပရင်းကြီးဖြစ်လာကြအကြောင်းမျိုးရှိတာဆိုဟာဖြစ်ရဆန်းဖြစ်နေရမြန်မာနိုင်ငံမှာဆိုလို့ရှိရင်တကယ်လို့အဲ့လိုပြင်ချင်လို့ရှိရင်ဗျာကျွန်တော်တို့မကောင်းတဲ့မိမကြီးရှိအဲ့လိုနေရာမိမတို့သွားတင်ဒီလိုကလေးတွေအတမပြည့်တဲ့ကလေးတွေနဲ့မပြည့်တင်ဘူး